ไทลาดอรวยสลามอเลตูชาวแลเยตะเฉิงมาติมียาซอรวยตะคาจงใจเตคะเบลูฮาเบเนยามาจอรวยอมองควยสองเจนตัวเงเย ရဲ့ရဲ့တွေ့မြန်နှလုံးသားမြင်သာနာခင်ရေးပေးဆက်မဲ့သူတွေပါဒီကဘာကြီးဟာပူရှိပြည့်တဲ့မြေလျံတွေရှေ့မှာဒီလူသားတော်တဲ့နေရာစီးရဲ့ကာကွယ်ပေးမဲ့နေစားစရာသူရဲ့ကောင်းတွေ မနေတိုင်းလာတော့ရစလာမောလေးတူရှောင်းလဲရတချိန်မှာတီမီယာဆိုးတွေတခါချုံကြိုက်တဲ့ခါဘယ်လူဟာဘယ်နေရာမှာချိုးတွေမောင်းခွေးဆောင်ချင်းသွားရဲ့ ရဲ့ရဲ့နဲ့တွေ့ရမလို့နာမြင်သာ နာခင်ရေးပေးဆက်မဲ့